ဒုတိယကမ္ဘာစစ်အတွင်းကမြန်မာနိုင်ငံအတန်ဖြူစီရဲ့ထိုင်းနိုင်ငံဘန်ပေါင်မြို့ကိုဖောက်လုပ်ခဲ့တဲ့သေမင်းတမန်ရထားလမ်းပြီးစီမှု85နှစ်ပြည့်အခမ်းအနားကိုဒီကနေ့မှာတန်ဖြူစီရဲ့ဒနာတဟာယစစ်သင်းကျိုင်းမှာပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်တက်ရောက်အမှာစကားပြောကြားပြီးနိုင်ငံ17နိုင်ငံကအတန်အမတ်ကြီးတွေစစ်တပ်မှုတွေကတက်ရောက်ပြီးလွမ်းသူပန်းခွေချကတန်ဖြူစီရဲ့မြေရထားဘူရာကိုတွားရောက်လည်လာခဲ့ပါတယ်။ဒီဟာကတော့ဒါပတ်ဖောက်တော့တင်မှာဘာလို့လဲဆိုလို့ရှိရင်ဒါကထိုင်းမြန်မာတခြားလမ်းဖောက်ခဲ့တယ်1943ခုနှစ်က1942ကစဖောက်တယ်1943ခုနှစ်အော်တိုဘာလ16နှစ်မှာထိုင်းဘက်ကအဖွဲ့နဲ့မြန်မာဘက်ကအဖွဲ့ကွန်ကရစ်ဆိုကွန်ကရစ်ဆိုတဲ့နေရာမှာစုံတယ်အဲ့ဒီစုံတဲ့နေရာ1943ခုနှစ်အော်တိုဘာလ16နှစ်အဲ့ဒီနေရာကိုဆိုလို့ရှိရင်85နှစ်မြောက်ထိုင်းမှာဖြစ်တယ်အော်စတြေးလျပါတယ်အင်္ဂလန်ပါတယ်ကနေဒါပါတယ်နယ်သာလန်ပါတယ်နယူးဇီလန်ပါတယ်နောက်တစ်ခါပါကစ္စတန်ပါတယ်ဘင်္ဂလားဒေ့ရှ်ပါတယ်သူတို့ကလည်းအိန္ဒိယတက်မှာဆရာဒူထမ်းဆောင်ခဲ့တယ်အားကြိုက်ကွန်ပါ17နိုင်ငံတင်မင်းတမန်ရထားလမ်းကိုဒုတိယကမ္ဘာစစ်အတွင်း1942ခုနှစ်နိုဝင်ဘာလကနေ1943ခုနှစ်အောက်တိုဘာလအတွင်းတည်ဆောက်ခဲ့ပြီးမြန်မာတနိုင်ငံလုံးကတိုင်းရင်းသားပေါင်း 8,000 ခန့်ဒနတဟာယနိုင်ငံတွေက73ဘန်1,000ကျော်လို့ဟာစိုးရွားလာတဲ့ရာသီဥတုမှာငှက်ဖြောင်းဝမ်းကျယောဂါရီနှိပ်စက်မှုတို့ကြောင့်အငန်းငယ်အပြက်ပြက်နဲ့တည်ဆုံးခဲ့ရတဲ့အတွက်နိုင်ငံတကာမှာတင်မင်းတမန်ရထားလမ်းလို့ကြော်ကြားခဲ့တာဖြစ်ပါတယ်